ဩဂုတ်21ရက်ကပိုင်နဲ့အငင်းပွားတောင်တရုတ်ပင်လယ်မှာအမေရိကန်ဖလပိုင်တို့နဲ့ပူးရဲပြစ်လုပ်ခဲ့တဲ့စစ်ရေးလေ့ကျင့်မှုမှာဩစတြေးလျရဲ့အကြီးဆုံးစစ်သည်မော်လဲပါဝင်ခဲ့ပါတယ်။တရုတ်ရဲ့စစ်ရေးအင်အားကြီးထွားလာစဉ်၎င်းနိုင်ငံတွေဟာကာကွယ်ရေးဆိုင်ရာဆက်ဆံရေးခိုင်မာအားကောင်းစေဖို့ကြိုးပမ်းလျက်ရှိပါတယ်။တရုတ်ဟာအငင်းပွားရေပိုင်နက်မှာရှိတဲ့တန်တာကြောက်တန်းတွေစီကိုရှာနေချီတဲ့ကန်းချီဆောင်တက်တဲ့ရေတက်သင်းမော်တွေနဲ့တခြားသင်းမော်တွေကိုဆင်းလွတ်ပြီးတက်ချထားခဲ့ပါတယ်။တည်ရစာတအရင်အမြင့်ကျွဲဝါတဲ့တောင်တရုတ်ပင်လယ်တစ်ခုလုံးနီးပါးကိုပိုင်ဆိုင်ကြောင်းတရုတ်ကအခိုင်အမာပြောဆိုထားပြီးဖိလစ်ပိုင်၊ဘရူနိုင်း၊မလေးရှား၊ထိုင်ဝမ်၊ဗီယက်နမ်တို့နဲ့အငင်းပွားလျက်ရှိပါတယ်။တောင်တရုတ်ပင်လယ်ကိုဖျက်ဆီးပြီးနှစ်စဉ်ကုန်သွယ်မှုပမာဏဟာဒေါ်လာထရီလီယံနဲ့ချီရှိပါတယ်။စစ်သင်းမော်ကြီးHMAS Canberra ဟာဖိလစ်ပိုင်မှာပြုလုပ်နေတဲ့ Exercise Alone စစ်ရေးလေ့ကျင့်မှုမှာပါဝင်တဲ့စစ်သည်မော်တစ်စင်းဖြစ်ပါတယ်။ Australia ရဲ့နှစ်စဉ်ပြုလုပ်မြေ Indo-Pacific Endeavour အစီအစဉ်တစ်စိတ်တစ်ဒေသအဖြစ်၎င်းစစ်ရေးလေ့ကျင့်မှုကိုပထမအကြိမ်ပြုလုပ်တာဖြစ်ပါတယ်။ဩဂုတ်14ရက်ကနေ31ရက်အထိပြုလုပ်မဲ့၎င်းစစ်ရေးလေ့ကျင့်မှုမှာ Australia နဲ့ဖိလစ်ပိုင်တို့ကတပ်ဖွဲ့ဝင် 2,000 ကျော်ပါဝင်မှာဖြစ်ပြီးဝေဟင်ရေပြင်နဲ့မြေပြင်စည်ရေးလေ့ကျင့်မှုတွေပြုလုပ်သွားမှာဖြစ်ပြီးအမေရိကန်မရိန်းတပ်ဖွဲ့ဝင်150ခန့်ပါဝင်မယ်လို့သိရပါဗျ။ဩဂုတ်21ရက်ကလေကြောင်းကနေတိုက်ခိုက်ခြေမုံနဲ့အသွင်သဏ္ဍာန်ဖန်တီးထားတဲ့စည်ရေးလေ့ကျင့်ခန်းကိုဖိလစ်ပိုင်နဲ့တရုတ်တို့အကြားကာလရှည်အငင်းပွားမှုတွေဖြစ်ပေါ်ခဲ့တဲ့ Spratly ကျွန်းစုနဲ့ကီလိုမီတာ200ခန့်အကွာမှာရှိတဲ့ဖိလစ်ပိုင်ရဲ့ပါလာဝန်ကျွန်းတောင်ပိုင်းမှာပြုလုပ်ခဲ့တာဖြစ်ပါတယ်။ဖိလစ်ပိုင်လိုပဲဩစတြေးလျဟာလည်းဒေသရင်းတည်ငြိမ်အေးချမ်းမှုနဲ့တာယာဝါပြောမှုအချုပ်ချာအနာကိုလေးစားမှုနဲ့စီးမြင့်အခြေပြုစနစ်နဲ့ထိန်းချုပ်မှုကိုလိုလားတောင်းတပါတယ်လို့ဖိလစ်ပိုင်နိုင်ငံဆိုင်ရာဩစတြေးလျသံအမတ်ကြီးကပြောပါရယ်၎င်းစည်ရေးလေ့ကျင့်မှုတွေကိုပြုလုပ်ခြင်းဖြင့်မိမိတို့ပြောဆိုထားတဲ့အတိုင်းလက်တွေ့လှုပ်ဆောင်နိုင်မှာဖြစ်တဲ့အတွက်အဆိုပါစည်ရေးလေ့ကျင့်မှုတွေဟာအလွန်အရေးပါကြောင်းလည်း၎င်းကထပ်မံပြောကြားခဲ့ပါရယ်။အခုသတင်းပတ်ထဲမှာအမေရိကန်၊ဂျပန်နဲ့ဩစတြေးလျတို့ဟာလည်းဖိလစ်ပိုင်ကမ်းလွန်မှာပူးရဲရေတက်စည်ရေးလေ့ကျင့်မှုတွေပြုလုပ်မှာဖြစ်ပါရယ်။ဒါဟာအမြဲတမ်းစီမံချက်တစ်ခုဖြစ်တယ်လို့ဩစတြေးလျကမ်းတက်စစ်စင်ရေးအထူးတပ်ဖွဲ့ရဲ့တမူးဖြစ်သူကပ္တိန်ဖိလစ်ပါဟေကHMAS Canberra စစ်သည်မော်ပေါ်မှာသတင်းထောက်တွေကိုပြောကြားခဲ့ပါတယ်။ဩဂုတ်5ရက်ကတောင်တရုတ်ပင်လယ်မှာရှိတဲ့စကန်သောမတ်စ်တောင်ခွန်ကိုထောက်ပံ့ပို့ဆောင်ရေးမစ်ရှင်အဖြစ်ဆင်လွတ်ခဲ့တဲ့ဖိလစ်ပိုင်စစ်သည်မော်တစ်စင်းကိုတရုတ်ကမ်းခြေဆောင်တပ်သင်္ဘောတွေကမိသက်ပိုက်အုံပြုဟန်တားခဲ့တာကြောင့်တန်တမန်လမ်းကြောင်းကနေကန့်ကွက်မှုနဲ့နိုင်ငံတကာရဲ့ဒေါသတကြီးတုံ့ပြန်မှုတွေပေါ်ထွက်လာခဲ့ပြီးတဲ့နောက်၎င်းစီရီလေးချင်းမှုကိုပြုလုပ်ခဲ့တာဖြစ်ပါတယ်။၎င်းတောင်ကုန်အနည်းမှကြောက်ချထားတဲ့စစ်သည်မော်ကိုဖယ်ရှားဖို့တရုတ်ကဖိလစ်ပိုင်ကိုတိုက်တွန်းခဲ့ပါတယ်။